မင်္ဂလာပါရှင်ဒီလက် online shop ပြန်နေကြိုးစားပါရရှင်ဟာပစ္စည်းစရလာဟာအမလာကျမပစ္စည်းက already ဈေးနဲ့နော်ကျွန်တော်တို့ကလေဟို spy wise ဆိုတဲ့ program လေးရပါအဲ့ဒါလေချစ်စရာကောင်းတဲ့အတွေ့အကြုံရှာပြီးတော့ကျွန်တော် live တွင်တာပါ live တွင်မှာဆိုတော့မမေ့မတွေ့ရမှာပေါ့ကွာအပြောက်ပါဟဲ့ပြောက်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 ဒီကြောင်းမှာငါဘယ်တော့ဒီစီကံတင်းကြက်လဲဆိုတော့မင်းတို့မသိကြဘူးမသိပါဘူးအဲ့လိုချင်ရတာโอเคกูโดมิงลาบาโกเจมิงลาบาရှင်ยินยินล่ะแหละไอ้นามแหละจ้าพูดเลยดิโปรไฟล์เองบานี่จี้ไล่ป่ะเอ้ยพะเจ้าพะดีเนี่ยก็สะเต็งเนี่ยเนี่ยซีย้องเนี่ยเนี่ยไม่หุบเสี่ยมะดาลิโซลูชั่นนี่เสี่ยมะเยมันน่ะจ๋านี่นักกันมาเนี่ยပြောဒါလေးဒါလေးဆိုလေဆက်မိုက်မျက်လုံးလေးတွေကလေဇင်ရောတောင်မျက်ခုံးမျက်လုံးလေးတွေဖြစ်သွားမယ်ဒီအစီကြလက်ဖက်ချောက်ကိုတောက်လိုက်လေဆ iam မလို့ကိတ်ရညာကိတ်ကြာညာကြအဲ့လိုလှပေါ်မှာဆ iam မအဲ့တော့ကျမတငယ်ချင်းကြည်လဲอ่ะရှင်แนခင်ကျင်လို့တဲ့ဟုတ်တာ तू आ ဘယ်သူလဲ나ရဲ့ချစ်တယ်လေးပေါ့ဟုတ်တာဘာရှောက်ပြောနေရလဲတာယာဟာ propose လုပ်တယ် marry me နွေငါသူ့အဖေဘယ်လိုပြန်ပေးရမလဲအော်အဲ့ဒါငါလည်းဘာဆိုင်လို့လေကြည်လဲနဲ့ဖိုးသားနဲ့ဖေးချင်းနေထိရောက်နေကြပြီလေဘာလဲเนี่ยตายอ่ะเนี่ยไม่กะเว้ยเนี่ยพูดตาออกมาฉิ่งอ่ะหุบดิมาเนี่ยก็ฉิดดิเนี่ยก็บดุน้อมมาอ่ะไม่คันน่ะซ้องชงแล้วไม่คันน่ะฮะเจ็บกาวน่ะกาวเนี่ยนี่น่ะชะกวยยังมาน้อมมาไม่ฉิ่งน่ะมึงงาเนี่ยตาเนี่ยฉิดตูฤทธิ์ผิดตัวเลยสุบิ๊ดนิดเด้กวยเนี่ยซอหุบดิแหละเออบาผิดငါချစ်သူကိုလာပြီးမပြူဆွေနေတော့တတိပေးနင်းချစ်သူနင်းဘယ်လောက်ထိထိန်းထားနိုင်မလဲဆိုတာငါစောင့်ကြည့်နေ